ရှင်းလာတဲ့ကျင်းပတော့မယ့်ရွေးကောက်ပွဲတွေအတွက်မဲဆွယ်စည်းရုံးနာတွေနေရာအနက်မှာအင်တိုက်အားတိုက်လှုပ်ဆောင်လာနေကြပြီဖြစ်တယ်လို့သက်ဆိုင်ရာပါတီတွေရဲ့အမှတ်တံဆိပ်တွေကိုပုံစံမျိုးမျိုးနဲ့ပုံနှိပ်ဖော်ပြကြတာစည်းရုံးရေးအတွက်လိုအပ်တဲ့ကာအမျိုးစုံအငှားလိုက်တဲ့လုပ်ငန်းတွေမှာနေရာအနက်တွင်ကျလာနေပါတယ်ကာရောမီစီးပွားရေးလုပ်ငန်းတွေအကြောင်းကိုတော့ VOA သတင်းတောက်ကောက်ဆန်ဟင်းကနေပြီးတော့သတင်းပေးပို့ထားပါရရှင်ရောက်လာဖို့ကျန်ကြပါပြီကျတဲ့တပတ်တော်လိုတဲ့ရွေးကောက်ပွဲကြီးနီလာနဲ့အမြပါတီအသီးသီးကအောင်နိုင်ရေးဟော်ပြောပွဲတွေဖော်ပြပွဲတွေကိုစီနဲ့အပြိုင်ဆိုင်မဲဆွယ်စီယံရေးလုပ်ငန်းတွေကိုအရှိန်မြင့်လာကြတာတွေ့ရပါတယ်။အဲ့ဒီလိုမဲဆွယ်စီယံရေးလုပ်ငန်းတွေနဲ့တက်ဆိုင်နေတဲ့ရွေးကောက်ပွဲကာရောမီစီးပွားရေးလုပ်ငန်းဟာလည်းအလုပ်တွင်လာကြပါတယ်။မဲဆွယ်စီယံရေးတွေမှာဝတ်ဆင်ရတဲ့ပါတီတစိမ့်ပါတဲ့အင်ဂျီတစိမ့်ရဲ့လုပ်ငန်းဟာဆိုရင်လေရွေးကောက်ပွဲမတိုင်ခင်ဇလောက်လောက်ကလေးကကြိုတင်ပြင်ဆင်ထားရပြီးအခုရက်ပိုင်းဆိုအင်ဂျီတွေရောင်းမလောက်ဖြစ်နေကြရပါတယ်။အဲ့ဒီပါတီဆိုရင်တော့အပြင်ကလည်းလာဝယ်တာပေါ့နော်ဒီမှာတော့အစုံပါပဲကျန်းကန်ရေးလည်းရှိတယ် NLD လည်းရှိတယ်တခြားပါတီဟိုသတိပုဂ္ဂလလည်းရှိတာပေါ့အများကြီးပါပဲကိုတို့ကတော့ဒါဟိုဘဒူလာအဲ့ကိုကတ်စတမာဆိုတော့အဆင်ပြေအောင်တော့ဒီလိုပဲလုပ်ရကြတာပေါ့ဒီကဘွေကလာမှာအလုပ်ဖြစ်တဲ့နောက်ထပ်စီးပွားရေးလုပ်ငန်းကတော့မဲဆွယ်စီယံရေးအွန်လိုင်းပွဲတွေမှာအတန်ကျက်ဆက်အငှားလိုက်တဲ့ဝန်ဆောင်မှုလုပ်ငန်းတွေပဲဖြစ်ပါတယ်။အွန်လိုင်းရေးဖြိုရေးပွဲတွေမှာအတန်ကျက်ဆက်တွေကမဖြစ်မနေငှားနေရတာကြောင့်စားပေါက်တွေအတန်ကျက်ဆက်တွေဟာအရင်ကထက်ပိုပြီးအငှားလိုက်နေရတယ်လို့အတန်ကျက်ဆက်အငှားလိုက်လုပ်ငန်းလုပ်ကိုင်တဲ့ကိုတို့ကပြောပါတယ်။ကိုတို့လိုက်တာတော့ NLD ပါ။ NLD အများဆုံးပါတယ်။တကယ်သာပါတီသေးသေးလေးတွေလည်းဘယ်လိုပေါ့တကယ်ချင်းနဲ့အကူညီတောင်းလို့လုပ်ပေးတာရှိပါတယ်။အဲ့ဒါပေါ့ဘာလေးကူညီပေးပါညာလေးကူညီပေးပါအဓိကတော့ကို NLD အတွက်လုပ်တာပါ။အဲတက်ကန်ရင်ပွဲတော့ကိုတို့တပွဲမှမလိုက်ဘူးအဲတပွဲမှမလိုက်ဘူးသူတို့ခေါ်ပါတယ်ဒါပေမဲ့အဲ့လိုပေါ့မလိုက်ဖြစ်ပါဘူးဆိုတော့မလိုက်ခဲ့ဘူးလမ်းစုံလမ်းကောက်တွေမှာထောင်ထားတဲ့မြေဆိုင်ပိုစတာတွေကတော့ပါတီတီးတီးကကိုယ်စားလှယ်လောင်းတွေရဲ့အပြိုင်ဆိုင်မဲဆဲစီုံနေကြတာတွေအများပြတ်တွေ့နေရပါတယ်အဲ့ဒီမြေဆိုင်ပိုစတာတွေတဲ့ကအာနာယပြည်ခိုင်မျိုးပါတီရဲ့ပိုစတာတွေကိုပို့ပြီးမြင်တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့လည်းစပိန်ဆိုင်ကအငါးကောက်တွေမှာ NLD စတစ်ကာတွေအလန်နီတွေတလုံးလုံးတွေ့မြင်နေရပါတယ်ကားရှေ့ကန်တွေမှာအလှထားကြတဲ့အလံငယ်လေးတွေရောင်းချနေသည့်ကိုဇဝင်းထိုက်ကတော့အရင်တော့ဆိုလို့ရှိရင်တော့ဒီနိုင်ငံကအလံပေါင်းကိုရောင်းရပါတယ်အခုအသေးအလှအသေးမရောင်းရတော့ဘူး NLD အလံတိတိရောင်းရတယ်အဲ့လိုမျိုးပါဘာဖြစ်လဲသူကကိုယ် NLD လို့သူကရိုက်နေတဲ့သဘောပေါ့အဲ့သဘောပါပဲရွှေကောက်ပွဲအတွက်မဲဆယ်စီယုံရေးတွေမှာကာရောမီအလုပ်ဖြစ်နေတဲ့နောက်ထပ်စီးပွားရေးကကားအငှားလိုက်တဲ့ဝန်ဆောင်မှုပါမဲဆယ်စီယုံရေးအတွက်ကားအမျိုးအစားမျိုးစုံကိုမဖြစ်မနေငှားနေရတာမို့ကားငှားကောက်တွေကလည်းမြင့်တက်နေပါတယ်ဒါပေမဲ့တချို့ရင်ပိုင်ရှင်တွေအနေနဲ့ကုထောက်ခံတဲ့ပါတီရဲ့စီယုံရေးတွေမှာမြစ်တာနဲ့လိုက်ပါကူညီပေးကြပါတယ်။ကျွန်တော်ကကွန်ပျူတာပြီးတော့ကားကိုဒီစမ်းကြောင်းအွန်လိုင်းအတွက်ပြူထားတာပါ။အဲကြောင့်မို့ဒီကုန်ပါဟိုစမ်းကြောင်းကိုကျွန်တော်လာမောင်းပေးရတယ်။ဒီကဝယ်စီယုံရေးကာလအတွင်းပါတီအသီးသီးကအပြိုင်ဆိုင်မဲဆွယ်စီယုံရေးလုပ်ငန်းတွေမှာမရှိမဖြစ်ပါဝင်ဆက်နွယ်နေတဲ့ဝီကောက်ဝယ်ကာရောမီစီးပွားရေးအားဆိုရင်အခုလက်ရှိတော့ရာသီစာစီးပွားရေးအဖြစ်အောင်မြင်နေပေမဲ့ဒီကောက်ပွဲလုံကလာတွေမှာပြောင်းလဲလာမဲ့နိုင်ငံအပြောင်းလဲရဲ့နမိတ်ပုံတွေဖြစ်လာမလားလို့တော့စောင့်ကြည့်ရမှာပါခင်ဗျာ။